ခေါင်းဖြုတ်ခွန်ခွာခြေကြောလေးတွေထုတ်ပြီးတဲ့နောက်အကောင်ပုံမပြင့်အောင်ဖွားဖွားလေးထူထားတဲ့ပစွန်စာလက်လက်ဆက်ဆက်ညှစ်ထားတဲ့တံမြာရည်ငါးငံပြာရည်ငပိငရုတ်တီးစိမ်နန်းနန်းပင်ပစွန်ချောင်းမုတ်ပပလီပြီးမှရေဆေးထားတဲ့ကြက်သွန်နီနဲ့ခရမ်းချင်ဒီတို့ဖြစ်ပါတယ်ခရမ်းချင်ဒီကတော့စိမ့်စိမ့်မမလေးဆိုရင်ပိုပြီးကောင်းပါတယ်ရှင်ပစွန်ကိုစားနဲ့နေမယ်တံမြာရည်လေးထည့်ပြီးအချင်တက်အက်ဆစ်တက်နဲ့ပစွန်လေးတွေကျက်သွားအောင်အသားထဲတီတီချာချာစိတ်ဝင်ဖို့10မိနစ်ခန့်နေပေးပါမယ်ရှင်ပစွန်လေးတွေတတ်နိုင်သမျှအချင်ထဲမြုပ်နေအောင်ဖိတိတ်ပြပြီးတော့မှတီတီချာချာကျက်စီဖို့3နာရီခန့်ထားပါမယ်တနာရီခွဲခန့်ရှိရင်နောက်တစ်ဖက်ကိုလန်ပေးဖို့လိုပါတယ်3နာရီခန့်ထားပြီးဒီလိုမျိုးပစွန်အသားလေးတွေအကြည့်အောင်မဟုတ်တော့ဘဲနဲ့ဖြူလာပန်းလာမာလာပြီဆိုရင်ပစွန်လေးတွေကျက်ပါပြီရှင်ပစွန်လေးကျက်ပြီဆိုရင်တော့ပါဝင်ပစ္စည်းလေးတွေအားလုံးရောနေတုပ်ပြီးအရသာရှိစွာသုံးဆောင်နိုင်ပါပြီရှင်ယူနီရလွယ်ပြီးတော့မှကျန်တဲ့ပါဝင်ပစ္စည်းလေးတွေအားလုံးကိုချက်တဲ့ဦးလေးတွေထည့်ပါမယ်ဒီနော်နက်သွားစီရင်အတွက်တိတိကျကျနေပြီးပါမယ်ရှင်မီးပူချိန်ပြင်းပြင်းလေးနဲ့စတင်ပြီးမှွေကြော်ပေးပါမယ်အသားအပြင်ဘက်ကကျက်ပြီးတော့မှကျက်သွန်လေးတွေအတော်လေးနွမ်းကြတော့အောင်10မိနစ်15မိနစ်ခန့်လုံးမှွေကြော်ပြီးပြီဆိုရင်တော့ရင်နွေးလေးထည့်ပေးပါမယ်မီးပူကိုအလေအလတ်ကိုလျှော်ပြီးတော့မှတည်ပြီးထားပါမယ်အဲ့လိုတည်ထားတဲ့အတော်အတွင်းမှာအိုးလေးဖွင့်ပြီးလိုအပ်တယ်လို့မှွေပေးပါမယ်ရှင်မီဒီယမ်ဟီလေးနဲ့မိနစ်50ခန့်တည်ပြီးတဲ့နောက်ဒီလိုမျိုးစီလေးတွေပြန်လာပြီးအသားရဲ့အပြော့မှာအနေထားကလည်းမိမိစိတ်ကြိုက်ဖြစ်ပြီးဆိုရင်တော့ပွဲချူချက်ကလေးဟာတင်ဖြစ်သွားပါပြီရှင်ဟိုဘက်ဆူနေတဲ့ရေလေးတဲ့ကြက်တောင်ပံလေးတွေထည့်ပြုံးမယ်ကြက်တောင်ပံအစားပစွန်6ထည့်လဲရပါတယ်တောင်ပံလေးတွေနူးပြီဆိုရင်ပါလီထားတဲ့ကြက်သွန်လေးထည့်မယ်ချင်ပေါင်လေးထည့်မယ်
ကျမကတော့ခေထားတဲ့ချင်မောင်ပဲရှိလို့အဲ့ဒါပဲထည့်ပြီးမယ်လက်လက်ဆက်ဆက်ကိုဖိနေချပြီးထည့်လို့လည်းရတယ်ဒါမှမဟုတ်အရွက်ပုံမပြည့်အောင်ဒီအတိုင်းလေးပဲထည့်လည်းရပါတယ်ရှင်ငါးငံပြာရည်လေးကတော့ချင်းချင်းကြီးထည့်မယ်ချင်မောင်နေထားလေးစိတ်ကြိုက်ဖြစ်အောင်တည်ပြီးပြီဆိုရင်တော့ငရုတ်ဒီစိမ့်လေးနဲ့နန်းနန်းမီလေးထည့်ပေးပါမယ်အနေငယ်ငွေပြီးပြီဆိုတာနဲ့ချင်မောင်ကြီးရေကျဲလေးသုံးဆောင်ဖို့အတွက်သင်ဖြစ်ပါပြီရှင်